မန္တလေးမြို့မှာကျင်းပပြုလုပ်နေတဲ့မန္တလေးတောင်ချေရှိကျောက်တော်ကြီးဖျားပွဲစည်းအတွင်းအောက်တိုဘာလ25ရက်နေ့ည10:00ဝန်းကျင်ကစကားများရန်ဖြစ်ခဲ့မှုမှာအရက်ဝက်နဲ့ဖျားပွဲစည်းရှောက်နေသူရဲတပ်ဖွဲ့ဝင်တဦးသေဆုံးခဲ့ပြီးဇွလုံသူလိုယူဆရသူ18ဦးကိုဖမ်းဆီးထိန်းသိမ်းထားတယ်လို့အမှတ်နဲ့နယ်မြေရဲစခန်းကနေသိရပါဗျ။ပြည်ကြီးတကုံမြို့မှာရဲစခန်းရဲ့ရဲတပ်သားကျော်စင်ဆိုးဟာတာဝန်ချိန်ပြီးတဲ့နောက်တငယ်ချင်းတွေနဲ့အတူကျောက်တော်ကြီးဖျားပွဲစည်းသို့ရှောက်နေချိန်မှာလမ်းလျှောက်လာတဲ့အခြားအဖွဲ့မှတဦးနဲ့ရဲတပ်သားကျော်စင်ဆိုးတို့အဖွဲ့မှတဦးပခုံးချင်းတိုက်မိခဲ့ရာစကားများရန်ဖြစ်ခဲ့ပြီးထိုးချိတ်မှုဖြစ်ခဲ့ကအခြားအဖွဲ့တွေကတဦးကရဲတပ်သားကျော်စင်ဆိုးကိုဓာတ်နဲ့ထိုးပြီးအုပ်စုလိုက်ထွက်ပြေးသွားခဲ့တယ်လို့ရဲမှတ်တမ်းမှာဖော်ပြချက်အရသိရပါဗျ။ဓာတ်ထိုးမှုဖြစ်စဉ်ဖြစ်ပွားခဲ့တဲ့နေရာအနီးမှာရှိတဲ့လုံခြုံရေးဆောင်ရွက်နေတဲ့ရဲတပ်ဖွဲ့ကလာရောက်ချိန်မှာတဦးကိုချက်ချင်းဖမ်းဆီးရမိခဲ့ပြီးကျန်တဲ့သူတွေအားလုံးကိုမနက်2နာရီဝန်းကျင်မှာဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။ရဲတပ်သားကျော်စင်ဆိုးကိုဓာတ်ဖြင့်ထိုးခဲ့တဲ့သူဟာထပ်နိုင်ဝင်ဆိုသူဖြစ်ပြီးကျူးလွန်သူအုပ်စုမှ18ဦးလုံးဟာပသိမ်ကြီးမြို့နယ်ပုံနှကုံးကျေးရွာမှလာရောက်ကြသူတွေဖြစ်ပြီးအသက်15နှစ်ကနေ22နှစ်ဝန်းကျင်လူငယ်တွေဖြစ်ကြကအမျိုးသမီးတဦးပါဝင်တယ်လို့လည်းသိရပါဗျ။စကားများရန်ဖြစ်ရာကနေဓာတ်ဖြင့်ထိုးကလူသေးစေတဲ့အထိဖြစ်စေခဲ့သူထပ်နိုင်ဝင်ဆိုသူအပါဝင်18ဦးကိုအမှတ်နဲ့နေပြည်စကမ်းမှာအမှုဖွင့်အရေးယူခြင်းနဲ့တရားရုံးမှာချုပ်မိတ်ရမန်ယူဖို့ဆောင်ရွက်နေတယ်လို့လည်းသိရပါဗျ။